ာပါရှင်ဒီဇင်ဘာလ30ရက်တောက်စာနေ့ရှင်ရန်ကုန်ရဲ့တိမတ်ဖွဲ့ရသတင်းကဘာကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစားတင်ဆက်မဲ့သတင်းကတော့ထိုင်ဝမ်သို့ကန်ဒေါ်လာတန်180တန်ဖိုးရှိတင်ကားဖြတ်လက်နက်တွေရောင်းချမဲ့အစီအစဉ်ကိုအမေရိကန်နိုင်ငံသားဝင်ကြီးဌာနခွင့်ပြုတဲ့သတင်းဖြစ်ပါတယ်ကန်ဒေါ်လာတန်180တန်ဖိုးရှိဗိုလ်ခံနိုးလို့အမည်ရတဲ့တင်ကားဖြတ်လက်နက်တွေထိုင်ဝမ်ကိုရောင်းချမဲ့အစီအစဉ်ကိုအမေရိကန်နိုင်ငံသားဝင်ကြီးဌာနကသဘောတူခွင့်ပြုလိုက်ပြီးလို့အမေရိကန်စစ်ဌာနချုပ်ပင်တဂွန်ကဒီဇင်ဘာလ28ရက်ကပြောကြားကြောင်းသိရပါတယ်။ဒီမိုကရေစီစနစ်နဲ့ကိုယ်ပိုင်အုပ်ချုပ်နေတဲ့ထိုင်ဝမ်ကိုဒီလက်နက်စနစ်တွေအောင်ချမှုဟာ Norad Kraman နဲ့ Ofcom Corporation တို့ကအဓိကတာဝန်ယူမှာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ပြပေးမှာကတော့ကက်ရှမီးယားတွင်လုံခြုံရေးများပစ်ခတ်မှုကြောင့်စစ်သွေးကြော်လေးဦးသေဆုံးတဲ့သတင်းဖြစ်ပါတယ်။အိန္ဒိယကထိန်းချုပ်ထားတဲ့ကက်ရှမီးယားဒေသအတွင်းမှာစစ်သွေးကြော်လူတန်တရာရှိသူ၄ယောက်ကိုအစိုးရလုံခြုံရေးတပ်တွေကတနက်နေ့ပစ်ခတ်ခဲ့တယ်လို့ဒေသအာဏာပိုင်တွေကပို့ထူးနေကပြောပါရယ်ဒီဇင်ဘာ28ရက်မနေ့အစောပိုင်းမှာဂျမူးမြို့ရဲ့အဝေးပြေးလမ်းတနေရာမှာတန်တရာဖြုတ်ပွဲထရက်ကားတစ်စီးကိုတွေ့ရတဲ့အတွက်ရဲတပ်ဖွဲ့ကကြားဖြတ်ဟန်တားခဲ့ရမှာကားတွေကပစ်ခတ်ခဲ့တဲ့အတွက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်တယ်လို့အကြီးတန်းရဲအရာရှိတယောက်ကပြောပါရယ်အဲ့ဒီပစ်ခတ်မှုတွင်စစ်သွေးကြောလို့ယူဆရသူ၄ယောက်သေဆုံးခဲ့ပြီးမောင်းမြန်တနက်၈လက်နဲ့တခြားလက်နက်ခရဲတွေကိုလည်းတင်ဆက်ရမိခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ထားပါရယ်ရှင်ဆက်လက်တင်များမယ့်သတင်းကတော့မြောက်ကိုရီးယားမောင်းသူမဲ့လေယာဉ်တွေကိုပြင်ပချနိုင်တဲ့အတွက်တောင်ကိုရီးယားကာကွယ်ရေးဝန်ကြီးတောင်းပန်တဲ့သတင်းဖြစ်ပါတယ်။နှစ်နိုင်ငံနယ်နိမိတ်မြင်ကိုဖျက်ချုံဝင်ရောက်လာတဲ့မြောက်ကိုရီးယားမောင်းသူမဲ့လေယာဉ်တွေကိုပြင်ပချနိုင်တဲ့ကိစ္စအတွက်တောင်ကိုရီးယားကာကွယ်ရေးဝန်ကြီးလီဂျောင်ဆပ်ကတောင်းပန်ကြောင်းထုတ်ဖော်ပြောကြားလိုက်ပါတယ်။မြောက်ကိုရီးယားရဲ့မောင်းသူမဲ့လေယာဉ်၅စင်းဟာဒီဇင်ဘာလ26ရက်မှာတောင်ကိုရီးယားလေပိုင်းနဲ့အတွင်ကိုဖျက်ချုံပြန်တန်းခဲ့ပြီးတောင်ကိုရီးယားစစ်တပ်ကတိုက်လေယာဉ်တွေနဲ့ရဟတ်ယာဉ်တွေဖျက်ချက်စီလုခဲ့ရပါတယ်။မောင်သူမဲလေယာဉ်တွေကိုရဟယင်းတွေပေါ်မှာကြည်ရချက်ပေါင်း100ကျော်ပြစ်ခတ်ခဲ့ပေမဲ့နောက်ပိုင်းမှာမောင်သူမဲလေယာဉ်တွေဟာမြောက်ကိုရီးယားဘက်သို့ပြန်တန်းသွားခြင်းဒါမှမဟုတ်တောင်ကိုရီးယားစစ်တပ်ရဲ့ရေဒါပေါ်မှာပျောက်သွားခဲ့တယ်လို့ဆိုပါတယ်။မောင်သူမဲလေယာဉ်တွေကိုတိုက်ခိုက်နိုင်တဲ့တောင်ကိုရီးယားရဲ့စွမ်းရည်ဟာလုံလောက်မှုမရှိကြောင်းနဲ့ရခိုင်လေးကျင်းမှုတွေနဲ့လုံလောက်ပြည့်စုံခြင်းမရှိကြောင်းတောင်ကိုရီးယားကာကွယ်ရေးဝန်ကြီးကပါလီမန်အမျိုးသားကာကွယ်ရေးကော်မတီအစည်းအဝေးမှာတောင်းပန်စကားဆိုကြောင်းသိရပါတယ်ရှင်။ထပ်မံတင်ပြပေးမယ့်သတင်းကတော့တရုတ်နိုင်ငံကတရားတစ်ခုပေါ်ကမ္ဘာအကြီးအမားဆုံးကားဆင်တိုက်မှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်တရုတ်နိုင်ငံကြံကျိုးမြို့တရားတစ်ခုပေါ်မှာခမန်းကားအစီးရေ200ကျော်အစုလိုက်ပြုံလိုက်ဆင်တိုက်ခဲ့ပြီးတဲ့ဖြစ်စဉ်တစ်ခုဒီဇင်ဘာ28ရက်နေ့ကဖြစ်ပွားခဲ့တယ်လို့သိရပါတယ်ဆိုရှယ်မီဒီယာပေါ်ကမျှဝေထားတဲ့ထိတ်လန့်ဝဲဓာတ်ပုံတွေနဲ့ဗီဒီယိုဖိုင်နဲ့ကားတွေနဲ့ထရက်ကားတွေဟာတစ်စီးပေါ်တစ်စီးဆင့်ပြီးတိုက်ထားတာအပြက်စီးတွေလမ်းမပေါ်စုပုံနေတာကိုတွေ့ရပါတယ်အဲ့လိုမျိုးကားစီးရ200ကျော်နဲ့ကမ္ဘာအကြီးအမားဆုံးကားဆင်တိုက်မှုဖြစ်ပျက်ဟာရေခဲနေတဲ့လမ်းတွေနဲ့အလွန်ထူးထပ်တဲ့မြေကိုတွေကြောင့်ဖြစ်ရတာလို့တာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ကားစီးရရာနဲ့ကြီးဆင်တိုက်မှုမှာအပြက်စီးအများပြားရှိခဲ့ပြီးဒဏ်ရာရသူတွေဟာသူတို့ရဲ့ကားတွေထဲပိတ်မိနေကလူတဦးသေဆုံးခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့အမေရိကန်နဲ့ကနေဒါနယ်စပ်ကခရီးသွားနာမည်ကြီးနိုင်ယာဂရာရေတံခွန်ကြီးရေခဲသွားတဲ့သတင်းဖြစ်ပါတယ်။ဆောင်းနေမုံတိုင်းနဲ့မကြသေးမီကရောက်ရှိခဲ့တဲ့အပူချိန်အနှောက်အောက်မှာခီးသွားနမဲကျော်နိုင်ယာဂရာရေတံခွန်ကြီးဟာတစ်စိတ်တစ်ပိုင်းရေခဲသွားပြီးဆောင်းတွင်းအဟောပွဲနေရာတစ်ခုအဖြစ်ပြောင်းလဲသွားခဲ့ကြောင်းသိရပါဗျ။ရေတံခွန်ကြီးအေးခဲသွားတဲ့ရင်သက်ရှူမွေးပဲကောင်းတဲ့မြင်ကွင်းကိုအမေရိကန်နယူးယောက်နယ်စပ်ကနေဒါအွန်တီရီယိုကနေရိုက်ကူးထားတဲ့ဓာတ်ပုံတွေထဲရေတံခွန်ကြီးတစ်ခုလုံးရဲ့အခိုးတွေပြန်ပြီးဖြူဖွဲနေတဲ့ရေခဲဆွဲရေခဲဖော်အုပ်ထားတဲ့အပိုင်းတွေကိုမြင်တွေ့ရကြောင်းသိရပါဗျ။ရှင်။နောက်ဆုံးတင်ပြပေးမယ့်သတင်းကတော့တောင်ကိုရီးယားတွင်ဥမင်လိုင်ကောင်းလန်းတွင်မိလောင်မှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။ဆိုးမြုပ်ပြင်ရှိအမြန်လန်းဥမင်လိုင်ကောင်းတစ်ခုတွင်ဘတ်ကားနဲ့ထရက်ကားတိုက်မှုဖြစ်ပွားပြီးနောက်မိလောင်မှုဖြစ်ပွားခဲ့ရာလူ9ဦးသေဆုံးပြီးအခြားသူ38ဦးထပ်မံဒဏ်ရာရရှိခဲ့တယ်လို့ဒေသခံမိသက်ဌာနကပြောကြားခဲ့ကြောင်းသိရပါတယ်။ရာနဲ့ချီတဲ့မိသက်သမားများကမိငိမ့်သက်ရန်ကြိုးပမ်းနေချိန်တွင်မိတော်ကြီးများနဲ့မိကိုလုံးကြီးများထွက်လာတာကိုဒေသတွင်းမီဒီယာများ၏သတင်းများကဖော်ပြခဲ့ပါတယ်။ဒေတာစံတော်ချိန်ဒီဇင်ဘာ29ရက်မွန်းလယ်တနာရီ50မိနစ်ခန့်ကတောင်ကိုရီးယားနိုင်ငံကွာကျွန်းရှိအမြန်လန်းဥမင်လိုင်ကောင်းတွင်ထရက်ကားတစ်စီးနှင့်ဘတ်စ်ကားတစ်စီးလိုတိုက်မိရာမှမိစတင်လောင်ကျန်းချင်းဖြစ်ကြောင်းကွာကျွန်းပြည်သက်ဌာနမှတာဝန်ရှိသူတို့ကပြောပါရယ်ပဝင်းကျင်ရှိအဆောက်အုံများတွင်လမ်းဆူညံတံများမဖြစ်စေရန်ဒီဇိုင်းထုတ်ထားတဲ့အထက်မြစ်ဥမင်လိုင်ကောင်းတွင်မှမိလောင်မှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းပြည်တွင်းမီဒီယာများမှဖော်ပြထားကြောင်းသိရပါရယ်ရှင်